ကတဲ့ပြုံမေးစီစဉ်ဒါရိုက်ထုတ်လင်းတင်ဆက်ပေးနေတာဖြစ်ပါတယ်ပြန်လည်ကြိုဆိုပါတယ်ရှင်အခုဒါဆရာလေးရောက်နေပြီဆိုတော့ဒီကနေ့ရဲ့အကြောင်းအရာလေးဖြစ်တဲ့ဒါတာတာမိမိတွေအတွက်ပေါ့နော်ပြီးတော့ဒီနွေရာသီးနောက်ပြီးတော့ဒီလိုမျိုးဒါမိုးရင်းအခါကာလမှာပေါ့နော်ဂျားကာလမှာဖြစ်တဲ့ယောဂလက္ခဏာတွေဒါတွေဘယ်လိုမျိုးထိန်းသိမ်းကာကွယ်ဆောက်ရှောက်အောင်လဲဆိုတဲ့အကြောင်းအရာအကြောင်းနဲ့ပတ်သက်ပြီးဆွေးနွေးသွားမှာဖြစ်ပါတယ်ဆရာမင်္ဂလာပါရှင်မင်္ဂလာပါဟုတ်ကဲ့ပါရှင်ဆရာခုနကပြောခဲ့တဲ့အတိုင်းပဲပေါ့နော်အဲ့တော့ဆရာအခုကနွေရာသီးရလဲချက်ချင်းကုန်သွားတယ်လို့မျိုးမိုးမုန်တိုင်းဖြစ်တယ်လို့ဒါမုန်တိုင်းဖြစ်တဲ့အတွက်ကြောင့်မိုးတွေလည်းရွာနေအမကြငယ်မှာဆိုရင်လည်းမိုးရွာတဲ့ခါလာရောက်တော့မယ်ဆိုတော့ဒီကလေးငယ်လေးတွေအနေနဲ့ပေါ့နော်တို့အနေနဲ့ဘယ်လိုယောဂလက္ခဏာတွေဖြစ်ပေါ်တတ်လဲမိမိပါတွေဒါထိန်းသိမ်းဆောက်ရှောက်တဲ့သူတွေအနေနဲ့သိထားအောင်ပေါ့ဆရာအဲ့ဒါလေးအရင်ဆုံးပြပြပေးပါအောင်ရှင်မိုးကယူပါချလိုက်တဲ့ဆိုမဲ့မုန်တိုင်းကရှိဟုတ်ကဲ့ကျတော့လူရမကုန်သေးဟုတ်ကဲ့မကုန်သေးတော့မိုးကလည်းဒီမနေ့ကလောက်မှစရွာတော့ဟုတ်ကဲ့ဆိုတော့အပူနဲ့ပတ်သက်တဲ့ပြဿနာတွေကဆရာတွေတွေ့နေတော့မယ်ဟုတ်ကဲ့ဒီတရက်ညံမိုးပြန်တိတ်ပြင်းတယ်ပြန်လာအောင်မှာပဲလို့ထင်ဟုတ်ကဲ့ဆရာဒီမိုးအုံတာကလည်းအပူနဲ့ပတ်သက်တဲ့ပြဿနာတွေကိုဆိုးစေတယ်လေအဲ့ခါကျတော့ဆရာတို့တွေ့နေတဲ့ပြဿနာတွေကတော့အပူနဲ့ပတ်သက်တာတွေများနေတာပေါ့ဟုတ်ကဲ့ပါဆရာကလေးတွေဖြားမကြဘူးเนาะအကြောင်းရင်းမဲ့မရမရှိပဲတုံ့ပြန်ွေဖြားနေတယ်အဲ့ဒါလေးတွေတွေ့တာပေါ့နော်အဲ့ဒီကမှတော့တဆင့်တက်သွားလို့ရှိရင်ကြွက်သားတွေညောင်းနေကြိုက်တယ်ဒါတော့အကြောင်းသွားနေရွယ်ကလေးတွေတွေ့တာဟုတ်နော်ဟိုနှုံးတယ်နော်ဆက်ပြန်ပေါ့ကျော်သားရိုက်ကြိုက်တဲ့အဆင့်ဆိုရင်တော့ဒါပထမအဆင့်မှရှိသေးတယ်ဟုတ်ကဲ့ crap နော်အဲ့ရနေတဆင့်တက်လာတဲ့ခါကျတော့ heat exhaustion ပေါ့ကိုယ်လက်တွေမလှုပ်ရှားကျင်တော့ဘူးမသေနိုင်တော့ဘူးနှုံးခွေနေတယ်အဲ့ဒါမျိုးဖြစ်တယ်အဲ့မှာပြင်းထန်တဲ့အဆင့်ကြာရင်တော့ heat stroke ပေါ့ဒါတော့တွေ့ရခဲ့ပါတယ်သတိလေးပြီးတော့မိမျောပြီးတော့နော်ဒီပေါင်ကြီးနေကြာပြီးတော့အဲ့ဒါတွေကဘူပြင်းလို့နေချိန်မှာသတိထားရမယ့်ကိစ္စတွေပေါ့ဟုတ်ကဲ့ပါနောက်ဒီထက်နည်းနည်းပိုအဖြစ်များတာတော့ဝင်ရှော်ဝင်ပြက်ပေါ့ဝင်ရှော်ဝင်ပြက်ကတော့ဆရာတို့ညရာဒီမှလည်းတွေ့ရတယ်မိုးရာဒီမှလည်းတွေ့ရတယ်အကောင်အားဖြင့်တော့နည်းနည်းလေးကြွားတယ်ဟုတ်ကဲ့ဆောင်းရင်းတွေ့တာလည်းရှိတယ်ဟုတ်ကဲ့ရှင်ဒါပေမဲ့ဆရာတို့ပြီးခဲ့တဲ့ညရာဒီအတွက်မှာအများဆုံးတွေ့နေတော့ rota virus ဆိုခေါ်တဲ့ virus တစ်မျိုးပေါ့ဟုတ်ကဲ့သူကအန္တရာယ်များတယ်အဲ့တော့စဖြစ်ကစမှာခလေးဝင်ရှော်မယ်ဆိုတာမိဘတွေကမသိဘူးဖြားတဲ့အန်းနဲ့ဆိုတော့ပထမတော့သွေးနှုန်းတကွေးကြောက်ကြတယ်ဟုတ်ကဲ့ညရာဒီအားဖြင့်လည်းသွေးနှုန်းတကွေးဖြစ်ပေါ်ဆော်သေးရဲဆိုမဲ့တခါတလေညရာဒီမှာဆရာတို့တွန်းတကွေးရှိတာတွေ့တဲ့ခါကျတော့မိဘတွေကတော့ကြောက်ပြီးလာတယ်ဒါပေမဲ့များသောအားဖြင့်တော့စစ်ဆေးလိုက်ရင် rota virus ဖြစ်သူကပထမရက်မှာအာမီနောက်နေ့ကျမှစဝန်းသွားတယ်ဖြားလဲဖြားတယ်အဲပြီးတော့အာနာဝင်ရှော့ရမြားလို့ရှိရင်သွေးပေါင်းချင်းကျတာတို့နော်အသက်အန္တရာယ်ဆိုရင်ရတာတော့ဖြစ်တတ်တယ်ဒါပေမဲ့အဲ့ဒီအဆင့်ထိရောက်တာတော့ရှားတယ်ပေါ့နော်ဟုတ်ကဲ့ဒါကဆန်နလာပတ်လုံးဗမာပြည်မှာအဖြစ်အများဆုံးရောဂါလည်းဖြစ်တယ်နော် virus ကြောင့်ပေါ့နော်ဆရာ virus ကြောင့်ဖြစ်တာပေါ့ဒီမိုးတွေမှာလည်းဖြစ်ပါတယ်မိုးရင်းမှာဖြစ်ပေမဲ့ virus ဆက်ဆိုင်ရင်နောက်ပိုင်းမှာ bacteria ပြန်ပြီးတော့များလာတယ်ပေါ့ဒါပေမဲ့ဖြစ်တဲ့ပုံစံတော့တူပါတယ်သူကတော့အာနာနဲ့ဆိုင်ဝင်သွားတာပုံများတယ်ပေါ့နော်ဟုတ်ကဲ့နောက်ဘာဖြစ်တတ်သေးလဲဆိုတော့အရေးပြားနဲ့ပတ်သက်တဲ့ကိစ္စပေါ့နော်အထူးသဖြင့်အထက်ပမာပြည်ပေါ့အထက်ပမာပြည်မှာရေရှားတဲ့ဒေသတွေအများကြီးပဲလေဟုတ်ကဲ့အများကြီးပဲဆိုတော့လူရည်ဒီမှာရေခန့်ချောက်တယ်ဟုတ်ကဲ့အဲတုံးရေတော်တော်နှဲသွားတယ်နှဲသွားတဲ့ခါမှာအရေးပြားတန်ရှင်းရောဂီမဆိုင်နိုင်ဘူးအဲကနေပြီးတော့အရေးပြားယောဂမျိုးစုံဖြစ်တယ်ဟုတ်ကဲ့အဲကနေနောက်ဆက်တွဲနေတဲ့ဒီအရေးပြားမှာဘက်တီးရီးယားပိုးကြောင့်အနာလေးဖြစ်ပြီးတော့ကြောက်ကရောင်တဲ့ကိစ္စနော်ဒါလေးတွေလည်းဆရာတို့အထက်ပိုင်းမှာတာဝန်ကြားမှာတော်တော်များတွေ့ခဲ့ပူပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ပြီးတော့အခုဆိုလို့ရှိရင်ဆရာနဲ့တွေ့ရင်မေးမယ်ဆိုပြီးတော့စဉ်းစားထားလေးရှိပါတယ်ဒါကကြတော့ဝိရလူမျိုးတွေတော်တော်များများပေါ့နော်ဒါခလေးမွေးပြီးသွားပြီးမိနီပြီးဆိုလို့ရှိရင်မိနီသေးလေးကိုအပူပေးတဲ့ပုံစံမျိုးပူခံနေပါနေခိုင်းတာမျိုးတွေကဟိုးအရင်ကတည်းကဒါရှိတ်လူကြီးတွေရဲ့ရှေးဆွဲလာတဲ့အယူဆတစ်ခုပေါ့နော်အခုဆိုရင်ရာသီဥတုကလည်းပြီးခဲ့တဲ့ကြပိုင်းတော့တအားပူခဲ့တယ်ပူခဲ့တဲ့အချိန်မှာခလေးမွေးပြီးသားသူကဒီလိုမျိုးဆောင်မျိုးခြုံနှားရမယ်လို့ပြင်ထွက်ရဘူးလို့ပူခံနေမှနေရမယ်ဆိုဘာဖြစ်လာလဲဆိုခလေးတွေမှာတွေ့ရတာအပူနာတွေတွေ့လာရတယ်ပေါ့နော်ဆရာခလေးတွေကလည်းနည်းနည်းရွယ်ကြီးကိစ္စမရှိဘူးခလေးသေးသေးလေးတွေဆိုတော့ရသားလေးနဲ့အပူနာတွေတအားတွေ့ရတော့အဲ့လိုမျိုးအနေနဲ့ပေါ့နော်ဟိုအလုံးပိတ်ခိုင်းနေတဲ့မှာထားမယ်ဆိုလို့ရှိရင်နောက်ပိုင်းမှာခလေးနဲ့ဘာတွေနောက်ဆက်တဲ့ဆိုးကျိုးတွေဖြစ်လာနိုင်တယ်လဲပေါ့နော်ဒါဒီယူဆတွေနဲ့ပတ်သက်ပြီးတော့ဆရာနည်းနည်းလေးပရိသတ်တွေဘဟုသုတရအောင်လို့ဝင်ညပါအောင်ရှင်အဲ့ကိစ္စတော့အိမ်မဆိုးကြီးပါပဲဟုတ်ကဲ့ဆရာဆရာဝင်ငယ်ဘောကတော့ခဏခဏကြုံနေတာပေါ့နော်သူကမီးနေတယ်ဆိုပြီးတော့အခန်းထဲမှာပိတ်ထားတယ်ပိတ်ထားတော့ဆိုးကျိုးကနှစ်ခုပေါ့တစ်ခုကပါလဲဆိုတော့ပူတာပေါ့ပူပြီးတော့နော်အမေကလည်းကောင်းကြီးခြုံပြီးတော့ဘယ်မှမထွက်တော့နော်ခလေးကအဲ့ချိန်မှာအနာရီပေါက်တယ်ပေါက်တဲ့နာရီကပြည်တယ်အဲမွေးကင်းစားခလေးပြည်တယ်နာပေါက်ရင်ခလေးကြီးနဲ့မတူတာသူကတောက်ဆီးလောက်နဲ့မရတတ်ဘူးညသဖြင့်ထိုးစေးတွေပဲသွားရတယ်တော့ရှိတယ်မဟုတ်လို့ရှိရင်သူတို့ရဲ့ကိုယ်ကအစနစ်ကတော်တော်ပြော့နေတဲ့အခါကျတော့ဖြစ်တာအရေးပြားလောက်ကလေးပဲဖြစ်တယ်မယ်သူကအဲ့ရနေသွေးတွေကိုဝင်သွားပြီးတော့တခြားနေရာတွေကိုပြန်နှံ့တာအသက်အန္တရာယ်ပေးတာအဲ့ဒါကြီးဖြစ်တတ်တယ်ဖြစ်တတ်တဲ့အခါကျတော့ဖြစ်ဖို့လေတဖြည်းဖြည်းသူကပြိုးလာတာပေါ့ပြိုးလာတဲ့အချိန်မှာဒီခန်းထဲကနေမထွက်ဖဲနေတဲ့အခါကျတော့ဒီကလေးတာဖြစ်တာမသိဒီကလေးတာဖြစ်တာမသိဘူးတလားပြေးလို့ခန်းထဲကထွက်တော့မှခလေးကအချိန်နေတော့ဆိုးနေပြီဆေးရုံရောက်လာတဲ့အခါကျတော့အသက်မမီဘူးမမီတဲ့အခါကျတော့ဆရာဝန်တွေကိုမကျေနပ်ဘူးနော်အဲအဲ့ဒါမျိုးတွေ
ဒါတော့အခုဆရာဝန်ကြီးဖြစ်လာတော့တိတ်မတွေ့တော့ဗောလေဟုတ်ကဲ့ဆရာဝန်ငယ်ဘွားတော့ဆရာလည်းခံစားရရဘူးတော့ဗောနော်ဆိုတော့အိမ်မဲ့ဆိုးကြီးပါဟုတ်ကဲ့ညာဒီဥဒုကလည်းတော့အခုဆရာခုနပြောခဲ့တယ်လို့ပဲအဲဒါနှွေကုံမိုးအကူလေးပေါ့နော်မိုးကလည်းကြွားတာတရနှစ်လောက်ပဲရှိသေးတယ်ဆိုပေမဲ့အရင်တော့တော်တော်ပူခဲ့တာပေါ့နော်လုံးဝနေလို့ထိုင်လို့တောင်မရတော့အောင်ပူတာပါအဲ့တော့ခလီးငယ်လေးအဓိကအနေနဲ့ခလီးငယ်လေးတွေလူကြီးတွေမှာပို့ပြီးတော့တတိထားရတယ်ပေါ့နော်အိမ်မှာလည်းတူမလေးနှစ်ယောက်ရှိတယ်ဆိုတော့လေအဲ့တူမလေးနှစ်ယောက်တာမှာတယောက်ကသူ့အလိုလိုနေနေကိုချွေးနေရထွက်နေရအိမ်ထဲမှာနေနေနေကိုချွေးထွက်တော့သူ့ရဲ့ဒီလယ်ဘင်းမှာဆိုပူလေးတွေပေါက်တယ်ပေါ့နော်အဲ့လိုပေါက်လာတဲ့အခါမှာတစ်ခါတည်းညစ်ပတ်တလို့ဖြစ်သွားပြီဆိုတာ ਨੇ အနာလေးလို့ဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ဒီအရွယ်မှာအဲ့တော့ခဏခဏမေးရလဲတန့်ရှင်းမှုတွေဆိုပြီးတော့ရေတွေအတင်းချိုးရေချိုးတဲ့အခါမှာအဲ့လိုဖြားတာတွေပါရင်လည်းဖြစ်လာနိုင်တယ်ပေါ့နော်အဲ့တော့ဒီခလေးငယ်လေးတွေအတွက်ဒီလိုရာသီဥတုအရန်ပူနေတဲ့အခါမျိုးမှာရေချိုးတင်လားဘယ်လိုမျိုးတွေဂယုစိုက်တင်လဲပေါ့နော်ဒါအရန်ပူလဲဆိုပြီးရေတွေခဏခဏချိုးပြီးတာရောကောင်းလားဂယုစိုက်မှုလေးအပိုင်းလေးလည်းပတ်သက်ပြီးတော့လည်းပြောပြပေးပါဦးရှင့်ဆရာအဲ့ဒါတော့ကန့်ွက်ဟုတ်ကဲ့ဆရာရေချိုးရင်ဖြားရဲဆိုယူဆအောင်အမြဲတမ်းစန့်ကျင်နေတူနော်ဟုတ်ကဲ့ဆရာတကယ်တော့ရေကအကြောက်ဆရာကောင်းတာမဟုတ်ဘူးစူထိုင်းမှုကအကြောက်ဖို့ကောင်းတာနော်ဟုတ်ကဲ့ဆိုအပူနဲ့စူထိုင်းမှုနဲ့တွဲကုလို့ရတယ်မျိုးဟုတ်ကဲ့ဆရာအပူနဲ့စူထိုင်းမှုနဲ့တွဲရင်ကြောက်ဆရာကောင်းတယ်ဘာလို့ကြောက်ဆရာကောင်းလဲဆိုစူထိုင်းမှုကလူကိုချွေးမထွက်အောင်လုပ်တယ်နော်လူကပူလာရင်သူ့ခန္ဓာကိုယ်ပူစီကိုပြန်ချပြရမယ်ချပြတဲ့အခါကျရင်သူချွေးထွက်ရမှာဟုတ်ကဲ့ချွေးမထွက်လို့ရှိရင်အဲ့တော့သမီးတူမလေးချွေးထွက်နေဆိုမှတ်ချွေးထွက်နေမှာသူ့ပူကြံကြောက်ဟုတ်ကဲ့ဒါကြောင့်ချွေးမထွက်ဘူးဆိုရင်အဲ့ဒီပူချံကိုမအောင်နေမှာအဲ့တော့ကလေးတယောက်အပြင်နေဘူးတွေပြန်လာတယ်အဲချွေးရထွက်နေငွေပြန်သွားတယ်သူ့ကိုယ်ပေါ်မှာမရှိဘူးအိမ်ထဲရောက်လာတယ်ချွေးတွေအများကြီးထွက်လာတယ်အဲ့ဒီချိန်ရေမချိုးအောင်အဲ့ဒီချိန်ရေချိုးလိုက်လို့ရှိရင်သူ့ကိုနော်အဲသူကချွေးပြန်မဲ့အခွင့်အရေကိုပိတ်လိုက်သလိုဖြတ်သွားပိတ်လိုက်လို့ဖြတ်သွားတဲ့အခါကျတော့အဲ့ဒီချိန်မှာဖျားတက်လာတယ်ဟုတ်ကဲ့ဆိုတော့အမျိုးတော့ဆရာတို့ကန့်ွက်တယ်သူကသူအိမ်ထဲမှာအရေးထဲမှာနေချွေးလေးပြန်လိုက်ဆော့လိုက်နော်အဲ့ဒီခလေးကရေချိုးရပြဿနာမရှိဘူးတနည်းအားဖြင့်ပြောရရင်ဒီမချွင့်ရဖျားပုတ်တက်တယ်အဲ့တော့အညာဒေသမှာတောင်းဝင်ထမ်းဆောင်နေတယ်ဗျာဒါသူ့တဘာဝနဲ့သူဖြစ်လာရေရလဲရှာရေချိုးရလဲကြောက်တော့သူ့နဲ့သူပြန်ကြိုက်သွားတယ်နော်ဒါမဲ့ဘာဖြစ်လဲဆိုခလေးတွေဖျားရင်ခုနှစ်နဲ့ကြာမယ်ဖျား10ရက်မကြောက်14ရက်မကြောက်အဓိကပြဿနာရေမချိုးကြောက်ရေမချိုးကြောက်ဘာလို့ရေချိုးရင်ပြန်ထားမယ်လို့ဆိုတာဟုတ်တယ်ဆရာလနဲ့ချီပြီးရေမချိုးတဲ့လူတွေတွေ့ဘူးတယ်ခလေးလေးလေလနဲ့ချီပြီးရေမချိုးတဲ့တွေ့ဘူးဘာလို့ဆိုမိဘရေချိုးရင်ဖျားတယ်လို့ထင်အမကရေချိုးရင်ဖျားတာမဟုတ်ဘူးအဲ့ဒီအပူလေးကဝင်လာတဲ့အချိန်မှာရေမချိုးရမှာနော်။အော်။နောက်ပူကြောက်ပူကောင်းတာကချောင်းရည်မြောင်ရည်။ဟုတ်ကဲ့။အပြင်ကိုထွက်လိုက်တဲ့အခါကျတော့ချောင်းရည်မြောင်ရည်သွားချိုးတယ်။ချိုးတဲ့အခါကျတော့အဲ့ဒီချောင်းရည်မြောင်ရည်ပတ်ပတ်လေတစ်လျှောက်လုံးရေတွင်လိုက်တူတူပဲ။ပတ်ပတ်တစ်လျှောက်လုံးမှာအဆိုဓာတ်ကများရတယ်။ humidity ပေါ့နော်။ဟုတ်ကဲ့။အဲ့ဒီအဆိုဓာတ်ကများရတဲ့အခါကျတော့အဲ့ဒီနေရာမှာအပူကကိုယ်ရည်ပြန်ထွက်မသွားဘူး။အပူကကိုယ်ထဲမှာနေအောင်းတယ်။အဲ့ဒီချိန်မှာအပေါ်လည်းပူနေတယ်အောက်ကလည်းပူနေတယ်စူထိုင်းစားနဲ့များနေဆိုအဲ့ဒီအချိန်မှာ heat stroke တွေဖြစ်တာ။အော်ဟုတ်ကဲ့ဆရာဒါဆိုရင်နေဘက်ကခလေးကြီးကတော့ပို့ပြီးတော့ view ဆိုင်ရမှာပေါ့နော်။ဟိုနေဘက်မှာကတော့တကယ်ဟိုခလေးတွေဟိုကျမ်းမာတွေတော်တော်ကောင်းကြလို့ပြောကြရတယ်ဒီတိုင်းပဲသူတို့တွေနေပြပတိတိနေကြတယ်ပေါ့နော်နေဘက်မှာကတော့လေဆရာဒါပေမဲ့နေဘက်ကခလေးတွေနေနေလေခလေးတွေကနုနေတဲ့အတွက်ကြောင့်ပေါ့နော်။ဟိုဖြစ်လာတဲ့အခါမှာဆိုရင်လေဆေးရုံဆေးခန်းရောက်ရတဲ့ချက်ချင်းဒီလိုမျိုးအသက်အနည်းကျုံသွားတဲ့အဖြစ်မျိုးတွေဖြစ်တာများတယ်ပေါ့ဆရာ။အဲ့တော့ကြောင့်ခလေးအနေနဲ့နေဘက်ကခလေးအနေနဲ့လည်းဘယ်လိုမျိုးဂယုစိုက်တင်လဲအစားအသောက်ကဆရာပေါ့အစားပေါ့နော်ဆရာအားလေးလည်းပြပြပေးပါဦးနေဘက်ကခလေးတွေပူချမ်းမာတယ်လို့တော့ပြောလို့တော့မရဟုတ်ကဲ့ဆရာဒီသာပေါင်းဆုံးတာဝန်ထမ်းဆောင်ခဲ့ပြီဟုတ်ကဲ့ဆရာမြတ်သားဖြင့်ခဏကိုလေးချိန်ရမောင်းစားတဲ့ဖြင့်အဲ့ဒါမျိုးတွေကဒီမဖွံ့ဖြိုးသေးတဲ့နေရာတွေပေါ့နော်ကြွားတွေအဲ့လိုနေရာတွေမှာခလေးတွေကချမ်းမာတာပဲဆေးရုံဆေးခန်းပြရတယ်မရှိဘူးဆိုတော့ပြစီရလည်းမရှိဘူးလေဟုတ်ကဲ့ပြစီရလည်းမရှိတော့တောင်းတောင်းလည်းမသိလိုက်ဘူးပေါ့နော်ဟုတ်ကဲ့အဲ့လိုလည်းဖြစ်တယ်နောက်ပြီးတော့ဒီလိုပဲနေရတိုင်းကြည့်လိုက်လို့ချင်းတိတိလေးဖြစ်တာများအဲ့ဒီခါကျတော့သူတို့ပူချမ်းမာတာတော့မဟုတ်ဘူးနော်အဲ့တော့မတော့နေရခလေးတဲ့ခလေးပဲလေသူတို့လည်းဘီယူဆိုင်ရမှာပေါ့နော်အစားတောက်တန်ရှင်းဖို့လိုတယ်ဟုတ်ကဲ့အနေထိုင်တန်ရှင်းဖို့လိုတယ်ခွန်အားရှိတဲ့အစားအစာအသီးအတားကမျှတအောင်စားဖို့လိုတယ်ဟုတ်ကဲ့အရင်ကခလေးရောစစောအပူနဲ့ပတ်သက်တဲ့ပြဿနာမကြုံတွေ့နိုင်ဘူးလားဆိုကြုံတွေ့နိုင်တာပဲဟုတ်ကဲ့ဟုတ်ကဲ့ဆရာဘယ်မှာတွေ့ရဆိုနေရာဒီရေကူးတင်တာနေမှာတွေ့နေရာဒီရေကူးတင်တာနေကမနေ့ဆော်ကြီးဖွင့်အကြောင်းမဟုတ်ညနေပိုင်းဖွင့်အကြောင်းမဟုတ်ဆရာကြောက်တာမနေ့10နာရီလောက်ကနေညနေ4နာရီလောက်အတွင်းအင်ဒိုဆိုရေမကြည့်ဘူးအင်ဒိုကလည်းဘောင်းကြီးမှမရှိတဲ့လောက်ပဲလေဟုတ်ကဲ့ဒီအောက်ဒိုးလေးပေါ့နော်အဲ့ခါကျတော့ဆော့ဆော့ရေရင်းရေကန်ပြီးမှသွားရေချိုးတဲ့ကလေးနဲ့အတူတူပဲသူကအပြင်မှာ humidity ရှိနေ humidity ရှိနေချိန်မှာအပေါ်ကအပူပြီးတဲ့ခါကျတော့ကြောက်လာလေဆေးုံဆေးကန်နေနော်အဲ့ဒါမျိုးလည်းတွေ့ပါတယ်အဲ့
ဲ့တော့ခလိကြတော့အကုန်လုံးကျူးဆက်ရမှာပါဟုတ်ကဲ့ပါဟုတ်ကဲ့ပြီးတော့ဆရာအခုဆိုလို့ရှိရင်ဟိုရင်နာတဲ့ယာတိပဲပြောလို့ရတယ်เนาะရင်နေလဲအုံခဲနေပြီပေါ့เนาะပြီးတော့တည့်တည့်လည်းပေါ်နေပြီဆိုတော့ခလိငယ်ဒီမှာဖြစ်များတာလဲတွေ့ရတာကရင်နာစာရဲ့စားရဲ့ပြဿနာပေါ့เนาะရင်နာစာရဲ့စားရဲ့ရင်ုံနဲ့စားစာရဲ့လူကြီးမသိအောင်လို့ဝယ်စားတာမျိုးရှိတယ်လို့မျိုးဒီចောင်းနေမှာဆိုလို့ရှိရင်လဲရင်လုံးအင်တာနက်ပတ်သက်ပြီးတော့ပေါ့เนาะအင်တာနက်တော့စောက်ထားပါတယ်ဒါပေမဲ့ပြန်ပြီးတော့တိကျတန့်ရှင်းမှုမရှိတဲ့အခါမှာရင်ကောင်တွေကပေါက်ဖွားမှုတွေများလာတယ်ဒီတော့ခလိငယ်တွေဘယ်လိုဆိုးကျိုးတွေဖြစ်နိုင်လဲဆိုတာအဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့เนาะမိဖအကျမ်းမာရဲ့အသိရှိအောင်လို့ဆရာဒီကနေဝင်ပြပါအောင်ရှင်အဲ့တော့ဆက်စွာဆရာပြောတဲ့ထက်မှပါသွားတာပဲနော်ထိတ်ဆုံးကဝင်ရှော့ဝင်ပြက်နော်ဝင်ရှော့ဝင်ပြက်ကိစ္စကနေမှာလည်းများတာပဲရန်ကုန်မှာလည်းများတာပဲအဲတမီးပြောသလိုပဲနေမှာတော့ရင်လုံးအင်းသာခက်ခဲရှိတယ်ဟုတ်ကဲ့ဒါပေမဲ့ရန်ကုန်မှာရောလုံလုံလောက်လောက်စောက်ပေးထားလားဆိုဆရာမြင်တဲ့နေရာအများစုမှာတော့မရှိဘူးရှိပါဦးအများစုမှာတော့မရှိဘူးအဲ့ခါကျတော့ဆက်စွာရင်နာတဲ့ပြဿနာတွေပေါ်တာပေါ့နော်နောက်ပြီးတော့မုံစည်းတန်းကိုမထိန်ချုပ်နိုင်တဲ့ကိစ္စဟုတ်ကဲ့ဟုတ်ကဲ့နော်အလုံးစုံထိတ်ချုပ်နိုင်ရင်ကျောင်းဆရာတွေကကျောင်းဝင်းထဲမှာရှိတဲ့မုံစည်းတန်းပဲထိန်ချုပ်မယ်ခလေးကျောင်းသွားတဲ့လမ်းတစ်လျှောက်မှာရှိတဲ့ဈေးတွေထိန်ချုပ်လို့ခက်တယ်အဲ့ဒီဈေးတွေရောတကယ်ပဲနော်ကြွကြွလေးလေးတွေပါနေလုံနေသလားဆိုတာဆရာတို့အများကြီးတန်တရားရှိတယ်နော်ဘာဖြစ်လို့လဲဆိုဆရာတို့ကတွေ့နော်ဆရာတို့ကဝင်းရှော့ရခလေးအများကြီးလာနာတွေ့နော်အဲ့တော့ဒီရာဒီမှာအဓိကတော့အဲ့ဒါပဲနောက်တစ်ခုကဝင်းရှော့ဝင်းပြက်ပြီဆိုရင်မိဘတွေကစိတ်ပူချက်ချင်းရချင်တယ်ဈေးပြင်းပြင်းနေတိုက်တယ်အဲ့ဒါလည်းဆရာအမပေးခြင်းနော်ဟိုတချို့ဟာတွေကကောင်းကျိုးတဲ့ဆိုးကျိုးများတယ်နော်ဟုတ်ကဲ့ဒါဆိုင်ပဲတိုက်စေချင်တယ်ဒါဆိုင်တိုက်တော့လေအဲ့မှာပြဿနာတစ်ခုကရှိတာခရီးရမတော့ဒါဆိုင်ရညာကြည့်ကြည့်နော်ဒီရည်ဒါဆိုင်မတော့တဲ့အခါကျတော့ချူအောင်လုပ်ထားတဲ့ဒါဆိုင်ကိုတိုက်တယ်ချူအောင်လုပ်ထားတဲ့ဒါဆိုင်တွေဈေးကွက်ထဲမှာရှိပါတယ်ဆရာတို့နော် FDA အသိမှတ်ပြုထားတဲ့ဟာတွေရှိတယ်ဒါပေမဲ့တချို့ဟာတွေကအဲ့ဒီအတွက်ထုတ်ထားတာမဟုတ်ဘူးချွေးထွက်များရင်တောက်ဖို့ထုတ်ထားတာဟုတ်ကဲ့အဲ့ချွေးထွက်များရင်တောက်ဖို့ထုတ်တာဆရာပုံမှန်လင်းပြောရင်သတင်းစာတင်ထားတဲ့ Facebook မှာတော့တွေ့တယ်ဟုတ်ကဲ့အဲ့ဒီဒါဆိုင်ကြီးအမှားတွေမတော့ကြဘူးဆိုပြီးတော့ဆောင်းမရေးထားတာဟုတ်ကဲ့သူပြထားတဲ့ဒါဆာတို့ကအမှားအော်ဟုတ်ကဲ့အဲ့တော့ဆရာတော့ဘလို့လက်ခံမှမသိတော့ဘူးအဲ့ပိဋကတ်တွေအဲ့ဒါတောက်တော့တာပဲအဲ့ဒါကြည့်ပြီးတော့ဒါတောက်ခိုင်းတာပဲနော်ဆိုတော့အဲ့ဒါလေးသတိထားကြဖို့လိုပါလားနော်ဟုတ်ကဲ့ပါဆရာဆရာကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ပါဘူးအဲ့တော့ခင်ဗျပြည်မ3ယောက်ကတော့ဆရာကိုသိချင်တဲ့အကြောင်းအရာမျိုးပြီးသွားပြီဒါပရိသတ်တွေတော့မျိုးပြီးတာပါအဲ့တော့နောက်တစ်ပိုင်းမှာပရိသတ်တွေဘက်ကနေပြီးတော့မေးချင်တဲ့မေးခွန်းတွေအများကြီးရှိမှာပါအဲ့တော့နောက်တစ်ပိုင်းမှာဆရာစီကိုဖုန်းခေါ်ဆိုပြီးပရိသတ်တွေမေးမြန်းနိုင်မှာဖြစ်ပါတယ်အခုတော့ဒီအစီအစဉ်ကိုခဏလေးနားအောင်မယ်နော်